င်္ဂလာပါခလားတော့လာကြတဲ့တေးရှိလူကြီးမင်းသားတွေဆွေမျိုးမိတ်ဆွေကဘောလို့ခင်ဗျာဒီနေ့ရဆိုလို့ရှိရင်မင်္ဂလာရှိတဲ့နေ့လေးတစ်နေ့ဖြစ်တဲ့အတွက်ကြောင့်ပထမဦးစွာမင်္ဂလာစကားပြောကြမှာပါတိတ္တရရန်ကုန်မြို့ဘာမြို့နေတန်လွင်လမ်းချာအမှတ်30နေနေကမ္ဘာတရားရုံးချုပ်ဒိန်းနေဒေါက်ကင်သူစာတို့ဤသားအောင်ခတ်ကျော်မိကွန်းချွေနိုင်ရာကုမ္ပဏီနဲ့တိုင်မြို့နေရရနာအင်းရနေဘုံမူကြီးမောင်းအောင်ကွယ်လွန်နဲ့ဒေါ်တင်တင်တို့ဤသမီးဘတ်အာကာမေရစီဘော်ဒနီရရနာရွှေဆိုင်တို့ယနေ့ဖတ်လူကြီးများတုံလင်းစွာဘုံတရေရှိလူကြီးများများဤရှင်းမောက်မဟာဗုဒ္ဓဘာသာတို့တရားတော်နဲ့အညီစစ်စက်ကြောင်းလာခြင်းဖြစ်ပါတယ်။ထို့ကြောင့်မင်္ဂလာတို့သာမောင်ခန့်ကျော်သူမင်္ဂလာချက်တည်ရှိလာတဲ့တင်စနာသမီးရဲ့မဟာဂါမိနဲ့သဘောတူပေးပါပြီအကြောင်းဒုသာမိပါများကူစားကျွန်တော်အနေပြီးတော့ကြောင်းလာပါတယ်ခင်ဗျာ။ကျွန်တော်တို့သာဘက်ကနေပြီးတော့အဖေနဲ့အမေကိုလာပြီးတော့ညမ်းတာတို့သမီးရှင်ဖြစ်တဲ့ဒေါက်တာတင်ရဘလို့ဆန္ဒများရှိတယ်လေဆိုတာဒီပါစီကျမနေနေရတော့ဝန်တာကိုဘယ်လိုမှစပြောင်းအောင်မသိပါဘူးခန့်ကျင်ရယ်ဘာနဲ့တမီးလို့လဲကောက်မစရာလည်းမရှိပါဘူးသဘောတူပါရဲ့ရှင်ခုလိုဒေါက်တာတင်ရသဘောတူပါပြီဆိုမှတော့ကျွန်တော်ရဲ့သားနဲ့မိကိုဘယ်နေ့ဘယ်ခါမှမင်္ဂလာရက်မြတ်သတ်မှတ်လက်ထပ်ကြမယ်ဆိုတာအဲ့လိုလူကြီးမင်းများနဲ့အတူဒေါ်တင်နေကနေဥဆောင်ပြီးကျွန်တော်တို့မင်္ဂလာရက်မြတ်သတ်မှတ်လိုက်ကြအောင်ဟုတ်ကဲ့ဖေဖေတာတစ်ခုလောက်ပြောပြဘာများလဲသားဟောဒီလိုပါဖေဖေသားနဲ့မင်းနဲ့ကတယောက်နဲ့တယောက်ချီးပြူပြီးသားဆိုတာလည်းဒီလိုအားလုံးသိတော့ပါပြီးတော့လူကြီးတွေဆိုတာရှင်မသားတို့စိစက်တာလည်းကိုယ်ဆိုတဲ့အချင်းဖြစ်တော့ပါဒါပေမဲ့လက်ထပ်မဲ့ရက်ကလေးကိုတော့နည်းနည်းရွှေ့ဆိုင်ပြီးမှလုပ်စီချင်ပါတယ်ဟာဒီလိုပါဗျဘေးခုဆိုရင်သားလုပ်ငန်းတွေကိုနိုင်ငံသားမှဒီသားတိုးချဲ့ထားတာဆိုတော့အဲ့ဒီနိုင်ငံသားဆက်ရှင်တွေဆက်လွယ်ဖြစ်သွားတဲ့အထိသားနိုင်ငံသားမှတလားတော့သွားနေအောင်ပါအဲ့ရလုပ်ငန်းတွေအားလုံးဆက်တဲ့ဖြစ်သွားပြီဆိုရင်သားရန်ကုန်ပြန်လာပြီးတော့မင်းနဲ့ညှိနှိုင်းပြီးတော့ตาเล็ดทําไอ้ยักษ์เลวยุ้ยเฉยจริงมาเลยไอ้นี่ด้วยอันนี้เลยจนเอาท้าเลยพี่ว่าจีจีน้าเลยบาเลยตาเอ๋ยตาซีบ้าไอ้ลุงงานนี่โจีบ้าตุเตออกลงเลยล่ะเว้ยจีจีนี่เนี่ยดิอะทุเปียวซะไม่ရှိป่าวตาเนี่ยตะมีเนี่ยอศีบีได้နေใจมิงลาป่วยอยู่ดิจีจีเจเจจิ้มบาไล่จ้ะเนาะโอ้โหดิเอ๊ะเย้ซิซาป่วยอ่ะเหรอมิงลาชิชิเนี่ยเอาเนี่ยซีซงออกอ่ะไอ้တော့မင်္ဂလာရှိရှိနဲ့အားလုံးသုံးဆောင်ကြပါခင်ဗျာ။ကျေးဇူးတော်ကြပါဦး။ရှားတယ်ဟေးနောင်ရင်းစွာရှိသေးတယ်ကျွန်တော်တို့အတိတ်အနာဂတ်တွေမရှိရလို့ပြောတာဒါပဲရှားဖို့ကိစ္စများအေးညီရဲ့တို့သားလောင်းကိုခန့်ကျော်သူကိုရှားခိုင်းလိုက်လေရတာပဲအဲ့လေပြင်မမခံပါနဲ့ဟုတ်ပါစိတ်ဝင်စားပါဦးစိတ်ညစ်ပါတယ်ငါအဲ့အကြောင်းကိုပြုံးပြီးပြေးချင်ပါဘူးဟဲ့အကအဲ့လိုပြောလို့မရဘူးလေဟုတ်တယ်နော်ယူရဲ့တို့သားလောင်း international တိုက်ပြီးလွတ်မထားနဲ့ဟုတ်ပါဟုတ်ပါကုမ္ပဏီရဲ့စတက်လေးတွေအားလေးစကတ်တော်လေးနဲ့အလန်းလေးတွေအဲ့ဒါလေးဆွဲလို့တောက်တောက်ကြသားလို့မဲမီးကြီးမှလွမ်းနေရခင်ဗျာဟဲ့ဘာလဲเราจะเราจะแก้หายชูมาชูมาชัดเดี๋ยวเราลามาโจดิพงษ์เสร็จแล้วโอ้ครับ
ကျွန်တော်ကြည့်ရစချောင်းနဲ့သားလုပ်နေတာတက်ကြွအော်လုံးဝဒီလိုတက်ကြွမှာပဲလုပ်ငန်းတွေအောင်မှာပေါ့မေးဟုတ်ပါတယ်ဟုတ်ပါတယ်မေးသူတို့စံစံဘယ်ကနေဘယ်လိုလှည့်ပြီးပွင့်လာလဲမောင်ရေမေလုံငန်းကိစ္စရင်လည်းအကျွေးလှည့်တောင်းတာဒီနားရောက်လို့ဝင်လာမေဒါဆိုရင်ခဏလေးစောင့်မောင်လေးရုပ်စင်းတော့မှာဆိုတော့ပြီးရင်တကူသွားစားမယ်ပြီးရင်မေကိုမောင်ကိုယ်တိုင်လိုက်ပို့ပေးမယ် ဆင်ကာပူခီးထွက်ဆက်ရှိတယ်မိပါမအောင်ဟမ်တော့ပြန်ပြီအလောက်ကြာမှာလဲနှစ်ပတ်သေးပါကွာမောင်းလဲနော်စီးပွားရေးစီးပွားရေးနဲ့ဘယ်တော့မြန်မာလက်ထပ်မလဲမသိဘူးမေးရလဲကွာလက်ထပ်တယ်ဆိုတာလွယ်ပါတယ်အခုလက်ထပ်ကျင်အခုလက်ထပ်လို့ရတာပဲဒါပေမဲ့စီးပွားရေးဆိုတာကံပြီးတဲ့အချိန်ကြီးလုပ်ရတာကွာမင်းနဲ့မောင်နဲ့လက်မထက်ခင်ကိုစီးပွားရေးအကြီးအပြောင်လုပ်ချင်နေလို့ပါ အဲ့ဒီမိတော့အခုစင်းရဲ့နှုံချာနေလို့လားမောင်ရေမိလည်းလှုပ်တယ်လှုပ်နေတာပဲမိမှာရွှေဆိုင်လည်းရှိတယ်ကုမ္ပဏီတွေလည်းရှိတယ်ပြီးတော့မင်းရတူတီတော်သမီးဖေဖေတို့မေမေတို့ပိုင်ဆိုင်သမီးအားလုံးလည်းမေးကြောက်သေးပဲရမှာပဲအဲ့လိုအမျိုးသမီးတယောက်ကိုလက်ထပ်ဖို့အတွက်ဘာလဲမောင်အားငယ်နေလို့လားဘာမှမပူနဲ့မောင်မောင်တို့သမီးသားဆိုလုံးကိုရွှေဘုံမောင်တင်ပြီးစိန်စီထားလိုက်အဲ့လိုရုံပါလေကွာ Just so they say that I'm alone, I'm a soul to me.
哎，你输钱了，输钱了。哎，你输钱了呀？下来不？刚我们来呀，娜姐。哎，没录啊，我阿飞呀，你下来。哎，你下来，别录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 ，别
ဟုတ်ကဲ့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 
ချင်းမြင်ပြီးတယ်ရောအားသာမေနဲ့တကယ်ချင်းညာဟိုပိသားစုညာဟိုပြီးတော့အိမ်ပါကြံကြတဲ့တသားလေးညာမိမိလေးညာနဲ့အိမ်ကိုသက်သာနေရောက်ကြပါပါကျမချင်းချမ်းသာချင်းပြည့်စုံကြပါလေလို့တောင်းပေးလိုက်ပါတယ်ညာမားနေပြီလို့ခွဲကပြောရည်နော်အသားမြေမရှိဘူးကြောက်ကြောက်ကြောက် sorry ပါမရဲ့ sorry ပါကတော့ကျွန်တော်မတိလို့ပြောမိတဲ့အတွက်စိတ်ဆုံးပြီ sorry ပါမရဲ့တော့ပါမမရှိကြည့်ရမှာပါဟိုဟိုလေးsorry ပါတော့ပါရဲ့ကျွန်တော်တို့အခုလိုစုစုညင်ပြေးတဲ့အတွက်အပြူကြီးမမများချစ်တဲ့သူနဲ့ပြန်တော့ပြေးလိုက်ပါလေစောင့်ပြေးလိုက်ပါလေခင်ဗျာအဲ့ဒီကလေးရကြီးရန်ကုန်ရောက်မှအသားရချူးပြီးတော့လှုပ်တာအဲ့ဘာသူ့ဟောကြားလာနေသမောင်တညာဖမမန်းလေးသူရန်ကုန်ရောက်မှအသားရချူးတာအဲ့ဒီသိမ့်ရလေးရန်ကုန်ရောက်မှရန်ကုန်ကြီးရချူးပြီးအသားရချူးလာနေတာ
လက်တလားလောက်ဆက်နေဂီတာရှိတ်လေးနဲ့မော်ဒယ်ကလေးဖြစ်တော့နေနေလည်းတော့ကြောက်တယ်ဘက်ခါတော့ပြန်မယ်ဟာကဲဟောပြန်တော့မလားဘရားရီဆုံးဘယ်ဆုံးလဲအလုပ်တွေတလောက်များနေတာရွှေတုံးဖျားတော့မဟုတ်ဘူးကဘရားကနီနီလေးအဲ့ဆိုလို့ရှိရင်ဒီတိုင်းဖုန်းပေးမယ်ကောင်းပြီကောင်းလားပေါ့ခါဆိုပြူကြီးတွေအားလုံးဒီနောက်ဘယ်တော့ကြာမလဲဆူတောင်းလို့ရတာအဲ့ဆိုလို့ရှိရင်အကမေရေဆူတောင်းမယ်တော့မလို့တို့ကရှိပြီးသားဒီလိုဆူတောင်းဟုတ်တယ်ဟုတ်တယ်လေကအတွဲရှင်ဒီမှာအတွဲမရှိဘူး။အေးငါမချက်ချင်လေ။ခဏလေဘုရားပို့မယ်ဆိုလို့ဒီလိုပို့ပါလား။ဟုတ်တယ်။ဒီမှာတော့မလိုက်တော့အသေးရင်စိုင်ပြရအောင်နော်။တောင်းပါဘူး။ကျွန်တော်ကြောက်တာ။သွားမယ်တော့။ဒီတယောက်ကိုထမဲလိုက်ကြွေးနေလုပ်ငန်းကိစ္စပြောနေတာဒါလေးမင်းမမိတ်ဆက်ဘူးဆိုင်သွားမယ်ဆိုင်ပြန်ဩရပါလေထိုင်ဝမ်ဆိုပေမဲ့ဗမာစကားမတောက်တစ်ခေါက်တက်တယ်မင်းဆက်ချင်ကိုရတယ်ဟေးမဖုံးဆက်လိုက်မယ်နော်ဆက်ချင်ဆက်ချင်ဒါစားတော့ဆိုင်မှာမဟုတ်ဘူးရက်ွက်ထဲမှာပတ်ဝန်းကျင်ဆိုတာရှိတယ်ဟိုဒါပြောပြဿနာချုပ်ကုန်ကွာအလကားကိုနေတာမဟုတ်ဘူးဒီမှာခံစားချက်အပြင်နဲ့တချင်းတွေတိုက်နေတာညာကျဇာပြီးစင်မမှာအစင်းနဲ့သူကငါတိုက်ပေးနေတာလေလေမင်းအတိုင်းကြီးနဲ့ကွာရှောက်ပြောင်းနေတာမှတယောက်တက်ဘယ်ချိန်ရှိပြီလဲငါဆိုင်ုံသွားတော့နော်ငါတို့အဖွဲ့ရတရားရောက်မှကြုံမရောက်နေဘူးဆိုရင်ဆိုင်ရှင်ဥဲဖို့ရငါတို့ကောင်းနေုံမယ်နေသမောင်ကွာမင်းရလဲဒါရမောကအစားမထမင်းချက်ကျင်းပဲဆိုတော့ခဏခဏဆောင်းပြရစီဟိုးဟိုးမနေပါလေဝဲနေအိမ်တမင်းဟဲ့စားကျင်နေဆိုတော့ငါ၅ဝဲလာတယ်ဟာလားဘာငါလဲငရဲ့နဲ့တန်းတူလို့ပြီးရင်ချက်မလို့ဟာကောင်းတယ်ဟာရှယ်ပဲစိုင်းပါလေဖြစ်လို့စားနေရတာကြာပြီရဒီတကားကြာပါမယ်ထမင်းစစ်စစ်ဟင်းစစ်စစ်အမုန်းဆွဲရတော့ပဲရောင်းငါ့ဘောကဘလို့လို့စားမလဲဒီလဲဝတ်သားလေးပိုင်ချက်တာမို့ဟဲ့ဆောဆောညထမင်းစိတ်ကိုတော့လေကလေးမို့ဖို့လို့ပေးနေ။ညကငါ့ကိုမျက်နှာကြောင့်ညကြည့်နေသေးလား။ပြောလိုက်စမ်းပါလား။ပြောလိုက်စမ်းပါ။ညလှပါတဲ့တက်ခန်းနေ။ငါမျက်နှာယူရေးရင်ကြည့်။ရေးရင်ဆက်ဆက်ပြောလိုက်စမ်းပါလား။ငါခဏရင်ရှိပါ။ဟဲ့ကောင်။ဟဲ့။သူ့ကိုယ်တရားလို့ရှိတယ်။မင်းမျက်နှာဘူးပဲငါမျက်နှာဘူး။ဟုတ်တယ်။ပြီးရလေအတူတူနေတဲ့လူကြီးကွာ။ဘောင်လုံးမစိတ်ထားစမ်းပါ။ဟိုလာငါထူပြီးတော့မင်းတို့။ယက်။မင်းမပါဘူးကွာ။မင်းမပါဘူး။မင်းမပါဘူး။ကျောင်းဟိုပြီးရင်ခင်းချက်မှာပါဟင်ခင်းချက်လို့ရှိရေလေဟိုဟိုကိုကြီးကချက်တော့လို့ခြေနဲ့ဒီထားမယ်နော်ဒီထားမယ်အဲ့ဟိုတော့ကျောင်းကမဆိုင်ဘူးတဲ့သွားတော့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 မပါဘူးကသူနဲ့ကုလုပ်ပေးလိုက်ဦးမယ်လေနော်မလို့ဘူးရမင်းမမချင်းလေးလက်နေပါပြီးသားချက်တက်ပြုတ်တက်ပြီးသားဟွာညီမမမလေးဟွာချက်တော့ချက်တော့ဟောဟောဟောမင်းနဲ့ဆိုဟမ်ဒီတော့ဆိုးရကောင်ကွာဒီလိုငါညီကိုရင်းလို့ချင်းလို့ငါငားတဲ့အဆောင်မှာလဲခေါ်ထားရသေးတယ်မင်းမို့ဆိုလည်းမင်းမဲရပေးတယ်ကွာပြီးတော့အဲ့ဒီမှာဆက်ဆံမဟုတ်သေးဘူးတော့ရမင်းမင်းဟုတ်တယ်ဆိုမင်းလောက်တာလုံးဝမဟုတ်ငါတို့ကတနေ့တည်းကြီးကနေအလုလာလောက်တဲ့လူတွေကြီးပဲအဲမောင်းနှမစိတ်ထားဘူးဟုတ်ကွာအေးမင်းမယိုးမသားစိတ်ထားလို့ကတော့မင်းကအရင်ထိုးပါထိုးရတယ်တော့ဘောထိုးလိုက်လေထိုးလိုက်လေတော်ပြီကွာတော်ပြီနောက်တခါမင်းအဲ့လိုစိတ်တက်ပြီးထားလို့ရှိရင်ငါတီးဆောင်ပါလေမတီးတော့ဘူးသွားမယ်အာယောဘောတော့ဘောကမင်းငါတို့ကတူနေတာကွာငါမင်းတို့အားလုံးနောက်တာပါကွာငုံကြီးရေခမညမဆိုလဲကျွန်တော်ညမပဲကျွန်တော်ညမဆိုလဲခမညမပဲဟုတ်တယ်မလားရောက်ပါရေဟေးဟာကီကောThank you.
ไปลงนี่จ้าเนี่ยก็ต้องยอมเนี่ยใส่กันเนี่ยง่าใส่มาลำลงเนี่ยง่ากูเมาท์ทุกอย่างไปเนี่ยลงไม่จ้าพี่ล่ะเดี๋ยวพี่เอ๊ะแต่พี่มาพูดที่ไหนล่ะเขาจะเฮ้ยเขาจะดูดูกูมุ่ยเนี่ยใส่กันเนี่ยยิ่งทำเลยได้บ้างไหมอ้าวไปเห็นไหมทุกท่านเลยไปเห็นทุกท่านมาเว้ยทุกกูสมาร์ทแค่จอดูดูไว้พี่มาเขาจะเฮ้ยเจ้าเจ้ามาให้พี่ล่ะลงเลยแล้วมาการเจ้าสมัยทุกกาวมาเหม็นขึ้นเลยเจ้าเนี่ยชีลูกมอลูกแ
ကရဲ့ဆက်တာဘောဟဲ့ဖုန်းကိုမကင်နိုင်တာ ਈ ဖြစ်ကကဲအဲ့ဒါဆိုတရားဆက်တင်မယ်နော်ဖြစ်မှာဖြစ်ရလေသမီးလေးရဲ့သမီးစိတ်နဲ့သမီးဆုံးဖြတ်လို့မရဘူးလေသမီးရဲ့မောင်ခန့်ကျော်သူကဘလောက်ပဲခြေလှမ်းနေမှားမှားသမီးတယောက်တည်းဆုံးဖြတ်လို့မရဘူးသမီးရဲ့မမေတို့ရဲ့ဂုံရဲ့သမီးလေးရဲ့တိတ်ကလည်းရှိသေးတယ်မဟုတ်လားသမီးအဲဒါကြောင့်မမေသူတို့ရဲ့အဖေမေကိုဖုန်းဆက်ထားတယ်သူတို့လာကြလိမ့်မယ်သမီးသမီးကတော့တကယ်ကိုစိတ်ကုန်ပါတယ်မမေတကယ်ပါပဲသားကြောင့်လည်းမမီးတို့တိမာပါ။သမီးတို့လည်းတရင်ဝင်လက်ထပ်ထားကြတာမျိုးမဟုတ်သေးတော့လေ။မဖြစ်တင်တာရင်မဖြစ်အောင်သမီးကကြိုပြီးဆုံးဖြတ်တဲ့သဘောပါ။သမီးဆန္ဒမစိုးလိုက်ပါနဲ့သမီးရဲ့။ဟိုသားအနေနဲ့ကဒီမှာအလုပ်ထဲမှာလူရောကိုပါနှိပ်ပြီးအလုပ်လုပ်နေရတယ်ဆိုတော့စီးပွားရေးနဲ့နွယ်တဲ့လူမှုရေးဆိုတာတွေကရှိနိုင်ပါတယ်သမီးရဲ့။ဒယ်ရီကလေငယ်ရကြီးလာတယ်ဆိုတော့ဒယ်ရီအနေနဲ့တော့နားလည်ပြီးသားပါ။ဟုတ်ပါတယ်သမီးလေး။သားလေးရဲ့အိမ်တော်ကလည်းမပြူပါဘူး။အဆောင်ဖွင့်နေတာလည်းမဟုတ်ဘူး။လူပြိုစိတ်နဲ့အမှားပြူနေတာ။အသမီးလေးနားလေးဝေးစီချပါလေ။သမီးရဲ့ဒယ်ရီလိုစီစဉ်ခဲ့တဲ့မင်္ဂလာရှိတဲ့ဒီစိတ်ဆက်ကွယ်ယူတော့သမီးတယောက်တည်းဆန္ဒနဲ့မဖြစ်ပါနဲ့သမီးရဲ့။ဒယ်ရီရဲ့သားကလေးဒယ်ရီတန်းတန်းဆုံးဆုံးမှာ။ရတော့ဆုံးမှာ။သမီးရဲ့ဆန္ဒစီစဉ်မှာသမီးရဲ့အချိန်လေးတခုတော့စောင့်ပြီးပါသမီး။ဒယ်ရီတောင်းမှာမှာသမီးကဲပါတယ်။မောင်နှံကုမ္ပဏီကဥရောပမှာလုပ်ငန်းတိုးချဲ့လို့ဒီစင်ပေါ်မှာမိတ်ချီရတယ်။အဲ့မိတ်တမီးကတော့မောင်ရှိလို့ခေါ်တော့ဒီကောက်တော့ကြာမယ်။ဒီကောက်တော့နည်းနည်းကြာမယ်။၃လောက်ကြာမယ်။၃လောက်ကြာမယ်။ဒါဆိုရင်မောင်ပြန်လာရင်အောက်တိုဘာဖြစ်နေပြီဆိုတော့သတင်းကျွတ်။အဲ့တော့မောင်သွားနေတော့မှမောင်မိမိရဲ့မေးရမေးမေးအားလုံးတိုင်ပင်ပြီးတော့လက်ထပ်ဖို့ကိစ္စလေးတွေဆွေးနွေးထားရင်ကောင်းမယ်တဲ့။မေးရလဲကွာ။လက်ထပ်တဲ့ကိစ္စခဏလေးထားရစမ်းမအောင်။အရန်မလောပါနဲ့ကွာ။မောင်အခုသွားမယ့်ကိစ္စအရန်ကိုအရေးကြီးတယ်။တကယ်လို့လုပ်ငန်းလေးအောင်မြင်သွားရင်လည်းမောင်ချက်ချင်းပြန်လာနိုင်ဦးမှာမဟုတ်ဘူး။ပြီးတော့ branch အများကြီးခွဲဦးမှာဆိုတော့မောင်တအားလှုပ်ရှုံမှာမလို့ပါကွာ။နော်။ကဲဘာတွေလဲမောင်ဘာတွေလဲဘာတွေလဲ။ company ကိစ္စတွေရောနိုင်ငံခြားသွားတာတွေရောအစည်းအဝေးတွေရောဘာတွေမောင်အသိရှုပ်ရှက်ကိုခတ်နေတာ။လက်ထပ်ဖို့ပြောရင်ဒီတိုင်းပဲဝေ့လည်ကြောင်ပတ်နေ။မင်းကြိုးရှိရှိနဲ့ဆန်ထားလားမင်းနည်းနည်းမှတံမုံထားနိုင်မှာပြောမဟုတ်ပါဘူးမေယာမောင်အဲ့လိုမပြောစမ်းပါမောင်အခုအလုပ်လုပ်နေရဲဆိုတာမင်းနဲ့မောင်ရှိရဲတော့ပါအမေကိုမောင်ကတော်ပြီတော်ပြီတော်ပြီကြောက်ကြားချင်တော့မောင်အခုချိန်လမ်းပြနေတာရအားလုံးမသိဘူးမသိချင်အောင်ဆောင်ပြီးတော့နားလည်ပေးနေမောင်ရတန်းရတော့ခုမောင်နိုင်ငံသားသွားမယ်ဆိုတဲ့ကိစ္စတွေကော်မတီထောင်မယ်ဆိုတဲ့ကိစ္စတွေမင်းဘာမှမသိနိုင်ဘူးဘလို့မှလည်းမညော်မှန်းနိုင်ဘူးရတယ်။မောင်လက်ထပ်ဖို့စိတ်ဝင်စားဖို့ဆိုရင်လည်းစိတ်ဆက်ထားတာကိုလူကြီးအိမ်ပြောပြီးချက်လိုက်တယ်။အဲ့လိုမပြောရနဲ့ကွာ။မင်းကမောင်ဘလို့ချစ်တဲ့တန်ဖိုးထားတယ်ဆိုတာမင်းအသိဆုံးပါပဲ။ကိုမောင်အလုပ်တွေကြိုးစားတယ်။အလုပ်တွေလုပ်နေတယ်။အလုပ်တွေဘလို့ပဲရှုပ်ရှုပ်။မင်းကမောင်ရဲ့ဘဝပါကွာ။မောင်ရဲ့အိမ်တော်ဘက်ကမင်းကလွယ်ဘူးမှမဖြစ်နိုင်ဘူး။မောင်လုံငန်းအကြီးလှုပ်ချင်သေးတယ်။အချိန်လေးက
ခဏလေးစောင့်ပါကွာ။မောင်အောင်မြင်လာမှမင်းနဲ့လက်ထပ်လိုက်လို့ရှိရင်ဘေးတွေဘလောက်ကုန်တက်တော့။မင်းမောင်ပြောတာရှုပ်ပါကွာ။နော်မောင်ရှုပ်ကြည့်ပေးပါ။ဒီမှာရှင်လက်ထပ်မယ်ဆိုတဲ့အချိန်မှာကျမတို့လည်းဘိုးဘွားရည်တာရောက်။ရတယ်။ကြိုက်တယ်လို့ဆုံးဖြတ်။ကျမရှုပ်လုံးဝစိတ်ကုန်ဘူး။ဟေးချေဆုံးသူနဲ့တွေ့ပါလေဆိုလဲဆုနေဟာတက်တနာပဲရစ်လို့လာခိုင်ပါဆိုဘာရင်လာမင်းနေပါဘူးဘယ်ဆန်လာကတ်စတမာအဲ့လိုမပြောနဲ့အော်ဟုတ်ဟုတ်ဟို sorry ပါခင်ဗျာတောင်းပါတယ်တောင်းပါတယ်ဟိုအစားတော့ဝိုင်လန်းဆောင်းလဲလို့ခင်ဗျာတိုင်းမှတော့မလားဒီနေ့ထုံးစံတိုင်းThank you.
မလာခဲ့နေအာမေဟာရအောင်ဆိုင်ဘာတောင်မေဟုတ်ခန့်ကြော်သူမရှိလားဒီမှာလာတော့လမ်းနေဟုတ်တယ်ဟေးဟုတ်တယ်ကိုခန့်ကြော်သူဆက်ဘိုးတော့ယူဒီမှာလွမ်းနေလို့လေစေဘောကစားတဲ့လေးကိုခန်းစားပြီးလာလန်းနေတာအကအချင်းစုံနေစမ်းဆက်စမ်းတဲ့ဆက်စီပလန်မှာထိကနေညီတယ်ဖြစ်ကုန်အပူရက်တန်းကြီးထွက်တော့တန်းကြီးထွက်တော့ချောလူဝီတော့တက်ဟုတ်ပါဟုတ်ပါဘာမှမလုပ်သိရမလဲလုပ်တယ်လို့ဖြစ်တော့ဖြစ်တယ်လို့လုပ်ရမှာပဲအကရေကိုကူကူနဲ့ထင်ကြီးမိတယ်ဘုခန့်ကြော်တူရောစိတ်ကုန်လို့နိုင်ငံကြောင်ပြေးပြီဒါပေါ့ကွာဆင်မောကချာတိတ်လေးအဝေးငါ့ကိုအဲ့ဒါတကယ်ပြောတာလားတကယ်အဲ့လိုထင်ထင်တော့ဘူးလေမြင်တော်လေးဝေးပဲဟောဟာဟာဘောဒီဟိစော်ကားနေလေအဲ့ဒီ pressure လေးကိုငါဆွဲမစီနိုင်ဘူးလို့မြင်တော့ထင်တာပေါ့ဟုတ်ကဲ့မေရှင်းရှင်းပါပါလို့ထင်လို့လေဒီဇိုင်းကိုလည်းကြည့်ရအောင်ဟာဘဝရည်သားတော့တရားရှုမှတ်မယ်ဒီဇိုင်းပေါ့လေပါဟုတ်ပါခင်ဗျာလို့စီအဲ့ဒါမင်းမှားပါတယ်ပါလေမာဒီဇိုင်းရတာဘွားတော်ရဲ့ဒီဇိုင်းဖြစ်နေတာစစ်ကလေးတွန်းနုံလေးချစ်ချင်တယ်ဆက်လို့ရစစ်စစ်ငါလက်ချောက်တစ်ချက်တီးလိုက်ငါပခုံးပေါ်လာမီစီရမယ်အဲ့ဒါရုံလာကာယန်လေးပါလေအိမ်မက်ထဲပါလားစိတ်ကူးရည်စီလားဒီလိုလေးဒီလိုလေးဒီလိုလေးけ。ラムラ。ラムラ。ラムラ、ラムラ、ちゃん、せんない。え、ユーロニャオがドゥシェやな。ドゥシェ。ドゥシェ。ピラ。うん。あ、カブマパムラ、ドゥブマパ。え。うん。え、あら、せんざじゃれ。は。あか。あ、ドゥブがシェやばらやば。ドボーレ、ドボーレ、ドボーレ。3、1、2、3、1、2、1。け、ホビ。こうしょんろしね、45点でね。ယူရိုရှုံးလို့ရှင်ယူရိုရဲ့1 share စာပဲတို့ပြီ။အာရေလုံးဝတော့ရမလောက်ဆရာပဲတော့ခင်ဗျားမင်းတို့ duration တော့ပေးရမယ်လေ။အဲ့တော့တလားလို့ပြီးတော့တလားမမလောက်ပြီးဟာဒီကောင်ကဘယ်လိုဆရာတော့ရေးလေအထင်ကြီးရနော်။ဟုတ်ကဲ့။တေးချပါတယ်နော်။စောင့်ကြည့်လိုက်မအာကြောက်ကြောက်ပါတော့ကြောက်ပါတယ်ပေးပေးပေးရလဲကွာလက်ထက်တယ်ဆိုရင်လွယ်ပါရဲ့ကိုလက်ထက်ချင်းကိုလက်ထက်လို့ရတာပဲဒါပေမဲ့စီးပွားရေးဆိုတော့ခံပြီးတဲ့အချိန်လောက်ပါတာကွာအမေနဲ့မောင်နဲ့လက်မထက်ခင်စီးပွားရေးအကြီးအပြောင်းလုပ်ချင်တယ်လို့ရှော်ဦးလားရှော်ပြီရှိသည်များဟိုအကုန်ရှော်ပြီးသွားပြီအဲ့ဆိုရင်ငါ့ကိုစက်ပြံမို့လို့တထောက်ကြီးပါကွာနော်မရှိတော့ဘူးအကုန်ကုန်ပြီဘာစက်ပြံမှမရှိဘူးကိုမွေဝိတိပိုင်ရှော်ပြီးသွားလားတော့ပါဦးမရှော်လို့ရှိရင်ကျွန်တော်စက်ပြံခဲလေးဖြစ်ဖြစ်စက်ပြံမို့လို့တထောက်လို့ကြီးပါလားဗျာဟောဒါတော့ကြီးရမှာလားဟဲ့ဘယ်လိုပြောတော့လဲညီကူချင်းရဲ့ခင်ဗျာအဲ့ကျွန်တော်အဲ့လိုတော့မဟုတ်ပါဘူးတော့ကျွန်တော်စက်ပြံခဲလေးတထောက်တော့ကြီးပါဗျာနော်မချိဘူးပါမချိဘူးအဆိုးလဲဆက်ပြောင်းဖို့တော်တော်လောက်ရှိတယ်နော်
ဆက်ပြောင်းဟုတ်ဆက်ပြောင်းအေးအဲ့ဒါငါဆက်ပြောင်းမှုကြည့်မယ်နင်းကငါအဝတ်တွေပါရှော့ပေးဘာလို့ရှော့ပေးရလဲဗျာခလာကျွန်တော်ပါဆိုင်လို့ဟာမင်းကလိုလိုပဲခုနကတော့ညီကိုဆိုညီကိုဆိုဆက်ပြောင်းမှုကြည့်တော့ညီကိုခုကခမရကျွန်တော်အဝတ်တွေရှော့ခါခမရညီကိုဘလို့တော်တော့မှာခမရဆက်ပြောင်းမှုကြည့်လို့ကြည့်ရအောင်ခမရကခမရပေါ်ခိုင်းပါငါညီမကိုငါရှော့ခိုင်းလို့ရတယ်အဲ့ဒါရှော့ခိုင်းကျွန်တော်အဝတ်တွေပါရှော့ခိုင်းပြီးပါပြီအာဘာဖြစ်လဲမေးရလို့ရှော့ပါမယ်ဆက်ပြောင်းမှုကြည့်ပါဗျာဆက်ပြောင်းမှုကြည့်ပါဗျာဆက်ကြည့်ကြည့်ဘာဖြစ်တာလဲတော်တယ်ပါခွာဖဲ့တယ်မနာဆိုရပါဘူးအဲ့ဒါကတော့တော်တော်ကြည်ရတယ်။အားညီမလေးဘယ်တော့မလဲ။အမေကညီမလေးတကယ်ချင်းပြီ။ညံကောင်မင်္ဂလာလာဆောင်လို့။အော်နမ်းဘူးလား။ကျွန်တော်တော့မသိဘူးကြမ်း။ဟဲ့လေအားနောက်ပတ်မင်္ဂလာဆောင်မှာ။အားညီမလေးပဲဝယ်ချောက်ဝယ်သားမရှိဘူး။ဒီကဲ။အေးကောင်းတယ်ကောင်း။တော်။ဒါပေမဲ့ဟိုပိုက်ဆံတော့မတောင်းနဲ့တော့။ကိုဘိုင်ပြတ်နေပြီဟာ။ဘာလို့မဆုံးထားရရှိပါ့မလဲ။ကိုစီကမတောင်းပါဘူး။အခုလိုက်ဖို့။ဟဲ့။ဟာလိုက်ဖို့လို့မရဘူး။ဟိုအဝတ်တွေရှော့မှာအများကြီးပဲ။အားဆိုတော့ကြောက်လိုက်ပါ။ဟာ။ငါလိုက်ဖို့ပဲငါလိုက်ဖို့ပဲငါလိုက်ဖြစ်တယ်ဖြစ်တယ်ငါငယ်ကြီးရောငါဘုဆိုင်ရှင်းလာရင်ငါလိုက်ဖို့မင်းလိုက်ဖို့လို့ရမလားတပ်ပြမုတ်တထုတ်ဖို့တော့မရှိတဲ့ကောင်ငါညီမတော့ကိုလိုက်မယ်မင်းမလိုက်ရဘူးဖြစ်တယ်ဖြစ်တယ်ဟိုင်းကမဆက်ပါဘူးမဆက်ပါတယ်ဒါကြောင့်မလားရောမရဘူးလို့မင်းပြောထားတယ်လေမင်းလိုစုတ်ပြတ်နန်းစော်နေတဲ့ကောင်ကငါညီမတော့ကိုလိုက်လို့ရမလားမလိုက်ရဘူးမင်းရောဒါနေမင်းမလိုက်ဖို့လေအထောက်အပံ့ဆက်ပြီမင်းစီကပိုက်ဆံချီမှာမဟုတ်ပါဘူးကွာဒီကိုလိုက်ဖို့ရုံနဲ့လိုက်ဖို့လိုက်ပါလို့အဲ့လေဇာညာလည်းလိုက်ဖို့ကညာကြီးကျယ်နေတာမဟုတ်ပါဘူးအာဈေးသွားလို့ရှိရင်ငါလူချင်တာလေးတွေတွေ့လို့ရှိရင်အာဝယ်ရမှာချင်တယ်ငါပိုက်ဆံချီဘူးလို့ငါမပိုက်ဆံဘူးပါပါတယ်အများကြီးမဟုတ်ရင်တော့တစ်ချက်နဲ့တစ်ချက်တော့ငါဆိုင်ဘူးဒီကောင်ကပိုက်ဆံတွေချီမှာလေချီဒီကားစားလိုက်ဖို့မလားငါလည်းလိုက်ရမှာနော်ပြရအောင်မယ်ဒါကျွန်တော်ညီမလေးဟဲ့မင်းကငါတော့မတော်ဘူးနင်ကလည်းနင်အကိုတန်းကလည်းညီကိုလိုနေတာလေအဲ့နင်ကညီမပဲမဟုတ်ဘူးလားငါအဲ့ဒါပြောတာကျွန်တော်ကောက်ဘာမှမပြောရဘူးညီမပြီးသွားပြီအဲ့ဒါကျွန်တော်လိုက်ဖို့ပြောအော်မကပါတင်ထိသွားမှာညနေနေစီကောက်တေသွားလိုက်ရှားပါတော့အဲ့အားနာမနေပါနဲ့ကျွန်တော်လိုက်ဖို့ပြောပါလားလာလာမရှိဘူးပြောသေးရမုံနောက်ကတ်လိုက်
ဘယ်လာပြစ်စင်းရတော့ပေါ့ညာနေပါရတဲ့ပြန်ဟာမင်းတော့တော့မခိုင်နဲ့ဟာငါလည်းမဆိုင်ဘူးရပါမင်းလို့လေဟာဟာငါကဝယ်ပါလားဖာစီပါတော့ပါအောင်ကြည့်ဟာမင်းဟာမင်းဟာဒီဥထုံးလေးဒီဥထုံးလေးငါကြိုက်နေရောခိုင်လိုက်တော့ပြစ်စမ်းခွာတယ်ဖြတ်မလို့ခွာတော့ဟာဂျင်းဥထုံးလေးကဘာကြိုက်ပြီးမဝယ်နိုင်လို့ထားရတဲ့ခုအမေမဝယ်နိုင်ဆိုငါ့ကိုပြလိုက်ခွာငါဆောင်လိုက်ဟာဟာဟာဒီဘောင်းမင်းကြီးကကြိုက်တယ်ခွာငါ့ကိုငါ့ကိုဟာဟာအများတော့ရတယ်ဗျာဘာလည်းမသိညာကျွန်တော်မလေးနဲ့ကြာတယ်ကျွန်တော်ကတော့ကျွန်တော်လည်းမဆိုင်ဘူးဟုတ်ကျွန်တော်ဒီချက်ကိုခံနေဦးတယ်ဟာဘာကျွန်တော်ဒီချက်ဆက်ရအောင်လေညာဆက်ရအောင်ဒါကြောင့်ဟာဘယ်လိုဘုရုပ်တခြားချက်မှာဟာဆက်ရအောင်ညာတယ်ဒီကဘလို့လဲမင်းရှင်းမအားထိုင်နေရမြင်ကအချောင်းတွေကသခိုးဆုပ်ဆွဲနေတယ်ကွာမင်းခင်ဗျာခင်ဗျာလည်းယူမဲ့လို့မရှိဘူးလေဗျာခင်ဗျာလည်းဟာမဟုတ်ဘူးရောမိမိပါမိမွဲမင်းတော့ဟာဒီချက်ကဘယ်သိလဲဘိုက်တယ်ကွာအော်ရပ်ပြရကွာတော့ပြန်ထည့်ထားလဲမှာမင်းတို့ကလည်းငါတော့ပြောရမရဘူးတော့ငါ့တယ်မဟုတ်ဘူးမင်းရဘလို့ဘုရုကပြမင်းနဲ့ပါလာပြစီလေရမမလည်းသူတိုက်တဲ့ဝယ်ထားတယ်ဒါတွေကမင်းရဘလို့ဘုရုကပြရမှာလေမင်းရလေဆောရီဟုတ်တာကိုပဲမင်းရဘာလို့ဟုတ်တာလဲလို့ကျွန်တော်တို့ရောက်ကိုဈေးရှိမှထားပြီးတော့ကားသွားထုတ်မယ်ဆိုပြီး तू ကကားပါမယ်ထွက်သွားတာပြီးတော့ तू ပြန်မလာတော့ဒီထုတ်ရတူရဲ့တူတူတွေကလည်းမင်းကြိုက်ပြီးတော့မဝယ်နိုင်တဲ့ပစ္စည်းတွေပဲဖြစ်နေပါလားအေးညာအဲ့တော့ကျွန်တော်စဉ်းစားနေတာဘာဖြစ်လို့လဲဟာအထင်တော့မင်းရဲ့မမကြီးကသူ့ရဲ့စိတ်တကူပါဝါရင်မင်းအကြိုက်တွေကိုကြိုတည်ပြီးတော့ဝယ်ထားတာပဲဖြစ်ရမယ်ဟာကုံလုံးကြီးကလည်းမဖြစ်နိုင်ပါဘူးညာဟိုဒါသူ့ရဲ့ရည်စားတွေလည်းဖြစ်ဖြစ်နေတယ်ဟုတ်ပြီဒီအသက်ရွယ်ကြီးကမှရည်စားဖြစ်နိုင်မဖြစ်နိုင်ဟင်းရည်စားမဟုတ်လေသူ့မောင်လေးအတွက်ဖြစ်ဖြစ်မှာပေါ့ဟုတ်တယ်ညာသူ့မောင်လေးအတွက်ဖြစ်နိုင်တယ်ไก่เนี่ยไอ้มาไก่เนี่ยไอ้มาไก่เนี่ยตัวมันเนี่ยไซค์โหลาลงสิงาดีทุบเลยตัวเปลี่ยนไปอ่ะอ๋อเอ๊ะมะๆอยู่เปลี่ยนไปลงสิงาดีทุบเลยพักแกบางายันใจโหมาไก่มาไก่มาแล้วช่วยไก่อ่ะมาสิตัวเนี่ยกว่างาลูยมาสูนี่มาแหละโหแม่กูเนี่ยน่ะกูมาเปลี่ยนโหดิมาไก่มาแล้วสูย่อเลยแกย่อเปลี่ยนไปเปลี่ยนไซค์โหลาเนี่ยมาแหละဆိုင်ကောင်းတော့ရုပ်ပြမှတ်တော့ဇာနီရှိလားရှိရမှာတန်းနေရဇာနီရေဗျာမြင်ရတယ်လားနေရဟုတ်လားကျွန်တော်ထင်တာပဲဟိုကရပါတယ်ဘမောက်မင်းကကျွန်တော်ဂျာကြီးမဆောက်နေတယ်ရောဇာနီတူရှာလေးမဆက်ပါဟာတော်တယ်အောင်ပါရဲ့ကျားလေးကကျွန်တော်သူများစီကနေခုနချီးဝယ်ထားတာ။ဘာပစ္စည်းလေးလဲသူများစီက။ဘာလဲ။ဘာလဲ။ကျားလေး။အဲ့ဒီစီစားနေကြိုက်တယ်။ဟာ။ဟုတ်တာပါ။အဲ့ဒီပစ္စည်းကဘာမှရှိရုံနဲ့တူတာ။ဆရာမောင်လေးတယောက်ကိုပေးဖို့။ဘုရောဘာမောင်တော်ငွေကနိုင်ငံညာထွက်သွားပြီ။ဆန်နေကြိုက်တယ်။အော်အာနာစရာကြီးမှရယ်ဆန်ရမကြိုက်လားအော်မဟုတ်ပါဘူးမှရယ်ဟိုအဲ့ဒီပစ္စည်းတွေအားလုံးကျွန်တော်ကြိုက်တဲ့ပစ္စည်းတွေကြီးပဲဖြစ်နေတော့ဆန်ရကြိုက်ကိုမမသိထားတယ်လို့သဘောထားလိုက်ပါဆန်ရလက်ဆောင်ပေးရမသားရတာမှရယ်ဟိုကျွန်တော်ပတ်စံနဲ့ကျွန်တော်ဆိုရင်အဲ့လောက်တိုင်မိုးကြီးတဲ့ပစ္စည်းတွေဝန်နိုင်မှာမဟုတ်ဘူးမှရယ်မမကကျွန်တော်ကျေးဇူးတင်ပါတယ်အော်မမဟာမမဒီနေ့အာမမကြိုက်တာစာကြိုက်တာတာကျွန်တော်ရှင်းပြမယ်နော်မမဘာမှမစားချင်ဘူးဒီနေ့ဇာတိမမအနာမှာစကားပြောတဲ့အဟောဖြစ်နေပြီးပြီးရတာဟင်ရတာဘို့မရဲ့အဲမမစကားပြောချင်တာပြောကျွန်တော်နားထောင်ပြီးမယ်ပြီးရင်မမတချင်လဲဆိုပြမယ်နော်ဆိုရည်ပြောခဏလာရောဟေးခဏခဏမမဘူချောလာရနော်ဘာသာမတော်ဘူးဥစားပါလားအာဇာနီတော့ဘာတောက်တက်လို့မသိတခုတောက်မမရောစပိုင်တော့တောက်မယ်စပိုင်မိုက်တယ်မိုက်တယ်အမကြီးပဲလို့ဟုတ်ကဲ့ဇာနီတောက်လေရရရမှာကျွန်တော်မတောက်တော့စပိုင်တော့ပါစပိုင်မိုက်တယ်ပြင်သစ်တို့စပိုင်တော့စပိုင်နေပဲတောက်ကြစေချောတက်လေးတောက်တော့ကွာငကလေးလိုရဲတယ်ရချစ်စရာမတောက်ဘူးမမစပိုင်မတောက်ပါနဲ့စပိုင်ကအဲကိုပါတယ်မမရေကျွန်တော်မမူးနေပါဘူးဟုတ်ပါအမမလေးဗျာအေးတခုပဲတောက်လိုက်ကဲသွား
เอ๊ะตะคูละอ่ะก็เอ๊ะเว้ยเนาะตั๋วเลยม่ะเอ๊ะเอ๊ะไปตั๋วเลยอ่ะตะถาม่ะมู้นี่มาโอ๋ม่ะโอ๋ม่ะโหจนตะจี้สุจังเลยเนาะจะม่ะมู้ตาแล้วสิม่ะม่ะမျိုးตาม่ะก็ไส้กောက်นี่มาสิม่ะไส้เนี่ยนะจ๊ะเสียดีเลยอ้าวเสร็จต้อมมาบ่เลยพ่อเอ๋ฉันก็ขึ้นมาแล้วมาเปียวนี่ล่ะแล้วฉันก็ยินดีนะครับมาหมาเปียวอ๋อฉันก็บ่ลุกไปอ่ะครับสนใจจะจริงๆครับมาจังเลยพี่อาร์ทอฮะลาเลยนะฮะแล้วก็ลาเจ๊ชื่อเตยเตยอ่ะแกอ่ะดิเนี่ยก็เจ๊อ่ะเอ๊ะมันเนี่ยมันมาถ่ายก่อนอ่ะฮะมันมาจังเลยอ่ะพี่
ဟုတ်လို့လားကွာဟာဟုတ်တယ်ဟဲ့ဟာမမလက်မဝတ်ထားတာငါတွေ့လိုက်တာမမပြေးကြအာအေးဘာလို့ကွာပြေးပြေးလို့မပိုင်ကြနေတာသွားရောက်လာတော်လားမကွာမင်းရလေမမပြုတ်ပြကြံနေတာတိမာတော့မဟုတ်ဘူးငါသွားပြေးရအာမတိလဲမတိတည်းအောင်ဆောင်နေလိုက်ပါကွာမင်းရလားငါပိုင်ကြနေလို့ကွာသွားရောက်ဆောင်နေတာငါပြေးရမှာဆရာဟာအဲ့ဒါကြီးဖြစ်ပြီးမင်းရအောင်တန်းကြလားဒါမမဟာလို့မမစီငါသွားပြေးရမယ်လို့မင်းကပြောနေတယ်အဲ့ဒါဘယ်တော့သွားပြေးမှာလဲသွားပြေးရမှာဒီမောင်မင်းသူ့လိမ့်တော့တိလို့တိတယ်ငါစီမလိုက်စက်ကရှိတယ်သွားလာခါခါခါနူလေခါလိုက်လိုက်ခဲ့မလို့မိုးလေးပါလေရရရသွားစိတ်ပါလေမမကျန်ခဲ့ပါငါပြန်လာမင်းကိုမင်းကျွေးပါမယ်ဟုတ်ဘူးအခုပိုင်းစားနေတာအခုစားလားအေးအဲ့ဒါတော့ဟိုဘက်သွားစားလိုက်ဟာကြောက်ဟာအဲ့ဒါအိမ်တိုင်းလေကွာကြောက်ကျေးဇူးဖို့အတွက်စတက်ထွက်လာတဲ့တူတယ်ဒီကောင်ဟဲ့ကိုကဘာလျှောက်ပြောနေရလဲ။မှဇာနီကောင်မှထန်ရရင်းနဲ့ဇာနီမြေဘာဖြစ်လာလဲ။ဟိုဒီလိုကညီမဒါရီအားလုံးကမမကြောင့်ဖြစ်တာလို့ပြောရမှာပါပဲ။မောင်လေးတို့ဆိုင်မမလာတော့မမဟန်ချင်းလေးကြကြံခဲ့တယ်။အော်ဟုတ်တယ်ဟုတ်တယ်အမ။မနေ့ကသူသွားပြေးမယ်လို့တော့ကျွန်တော်ကလိုက်ခဲ့မယ်လို့ပြောတာ။အဲ့ဒါဘယ်ချင်းကထွက်သွားမှမသိတာအမရဲ့။အဲ့ဒါနဲ့ဘလို့ဖြစ်တာလဲ။အဲ့ဒါ तू ကမမရုံးကိုလာပေးတာ။ပြီးတော့မမကိုအလစ်သမားနှစ်ယောက်ကရန်လုံနေအောင် तू ကဝင်ကူရင်းနဲ့အခုလိုဖြစ်တာပဲ။အများကြီးတော့မစိုးရင်ရတော့ဘူးမအခုသူစီကန်းလဲခေါ်သွားပြီးအိဆွေးလဲရိုက်ခဲ့ပြီးလိုအပ်တဲ့စီလဲစီးခဲ့ပြီးနောက်လက်သမားတွေလဲရဲစခန်းခေါ်သွားပြီးမြို့ငါအဲ့အကြောင်းပြောပါတယောက်တည်းမတော့ပါနဲ့ငါပါလိုက်ခဲ့ပါမယ်ဆိုတော့မှာပဲဘေးရလဲကွာဒီလိုဖြစ်မှမဘယ်လိုလုပ်ပြီးကြိုသိမှာလဲကွာအေးအဲ့ဒါမှဒုက္ခပဲကွာမင်းတို့ကတချင်းသင်းတိုက်ထားလို့ဒီညတချင်းသင်းနဲ့ဆင်တင်မယ်ဆိုပြီးမန်နေဂျာကြီးကငါကပြောထားတာအခုခေါင်းမှာပတ်တည်နေဘယ်လိုလုပ်ရမှန်းမသိတော့ဘူးဟာကိုကလဲမဇာနီကောင်မထမ်းရရင်နဲ့ तू ဘယ်လိုတချင်းဆိုလို့ရမှာလဲตุ๊ซิมอมตินโลတော့မရဘူးပြီးတော့ဆိုင်ရှင်ကသူ့နုပညာလှုပ်ရှားနေတာဘာပဲဖြစ်ဖြစ်အုတ်ထုတ်ဆောင်ဆိုရမှာပဲအွန်တင်ဘာတခုပြောပြစီဟိုအခုဆေးကမ်းမှာသွားပြတော့လေဆရာဝန်ကလေသူ့သွေးချိန်ကြီးရဲ့အချိန်မှာ pressure အရန်ကျနေလို့ဆိုပြီး3-4ရက်အနည်းဆုံးနားစေချင်တာလူရရင်မောင်လေးတို့အလုပ်ရှင်မမလိုက်ပြောပေးရမလားဟမ်စန်နီအော်ဟိုရပါလေမမဟိုကျွန်တော်တို့ကမမတာဝန်ကြီးနေပါပဲမပြောပါနဲ့နားတော့နားလိုက်ပါစန်နီရဲ့ကဲမင်းပြန်မထလာခဲ့မယ်နော်ဟုတ်ကဲ့ကဲလုံးခွင့်ဟုတ်ကဲ့ပြန်တော့နော်ဟဲ့ဆန်ဘာချုပ်လဲဘာတီဝါဘာဘာဘာတယ်လေနောက်ကောအာမြို့အဲ့ဆုံးပြောရဲအသွားလာဆင်းနေမှာအာလေအဆက်လေးလေးဆက်မဆက်နာတတ်တယ်ဆက်ကောင်တက်တာရလားခက်ကရရဘာမှဖြစ်တော့ဘူးနင်ဒီလက်နဲ့တော့ဂီတာသီးလို့မရသေးဘူးเนาะပတ်ဒီဖြီးလိုက်ခြင်းနဲ့ဟာငါလိုလဲပဲနေခြင်းအေးဟာဖြီးပေးမလား
เอ้อล่ะบ่กว่าอตวามดอตะลุกอซามดอตะลั้นสู่ล่ะหึอตวามดอตะลั้นอซามดอตะลุกบ่าอมุนี่อ่ะขะแม่จะมาเผาเปลี่ยนไปตัวล่ะเมนไม่สิบ่าวซออ่ะไอ้ตะลั้นเนี่ยตะลุกกิษาเลยงาญมาร์เลชินี่ลูกน้องมาเมนมาရှင်းป่ะบลูบลูบลูกูရှင်းป่ะเลยป่ะเลยญัตนาสุญญีตรงนี้ลูกจ้าจินลูกป่ะหอมมาดออากาตะดออากาตะนี่ค่ะจ้ะก็แหละอาการใดทุกข์ก็ทางโมชุบไปในทวากาลูกคนไล่มาโอ้ยอกูเลยซานี่โชบไปไม่ได้ใช่มั้ยเนี่ยเรื่องมันเยอะกว่าจ้าเนี่ยจ้าจ้าหาซานี่ดิซิกาตัวนี้โอ้จนไม่ตั้วတော့มาตนตะตะนี่มาซานี่ก็เลยคลี้จ่าเลยนะแม้อะไรก็ไม่อยากเจียนว่าลูกอ่ะลูกขอล่ะนี่ตั้วมาตาบาเล่มาเล่นเล่นบ่มาผิดดอกแต่อะไรตลอดก้าวนี่ก้าวนี่ဆိုပေမဲ့လေဆရာဝန်ကတခြားเพรสเชอร์တိုင်းမှုတွေရှိမယ်တခြား check လုပ်ချင်တာရှိမယ်လေအဲ့တော့ရမယ်လေဆေးကနာမလိုက်ပို့မယ်လေရှားပါလေမမမအခုလို့လုပ်ပေးတာကျွန်တော်တပါအားထားနေပါအားနာစရာမရှိပါဘူးဇန်နီရေအခုပါစားပြီလေဟောကျွန်တော်မစားလို့ဘာမှမစားသေးဘူးမမစားဘူးဆိုရင်တော်တယ်စက်ပေါင်းရေလေးတော့တောက်နေအားရှိပါလေไม่สาดเลยหรอกมาซานี่อ่ะแหละไม่สามารถซ่าได้เลยหรอกแกอาชีพอย่างไรเนี่ยครับทําหาอยู่ก่อนอย่าอย่าเลยไปตบบ้านซานี่เยอะย่าเอาไอ้เปียวอ่ะเปียวอ่ะติ๊กๆไอ้ไม่เปียวย่างบงท่าถ่ายนี่ดิขอใกล้ดูดิซานี่ဒီမှာနေရတာအဆင်ပြေရလားပြေပါလေမယ်ဒီမှာငွေကြေးတွေနဲ့နေနေကြဆုံးကောင်းစီတယ်ဟုတ်ဟုတ်လေးမပြောတာဇာနီယာရည်ရွယ်ချက်ကြီးမာတယ်လူပညာသမားတယောက်ဆိုတော့ကိုယ်လုံးတင်မှာအာယုံစုစည်းဖို့အတွက်အများနဲ့နေရဆိုတော့အာယုံစုလို့ရရလားလို့ခုတော့မှစီစဉ်ပြီးမှဖြစ်မဲ့တယ်ဘာကျွန်တော်တော့ပါစီစဉ်ပြီဇာနီနဲ့လူပညာအလုပ်တွေရည်စည်စည်လုပ်နိုင်ပြီးတော့အချိန်ယူပြီးညားဖို့လည်းလုပ်ရစို့ရဲရမလို့လက်ဖြန်ဒီနေရာပြောင်းဖို့စဉ်းစားလောက်တာ